ตอนเซเว่นอ่ะป่าๆร่อมล่ะဆိုရယ်စိတ်ကြည့်တယ်ဘာလို့လဲဆိုတော့ခြေအောက်ကလေဖလုံးမထောက်စီးလို့မရတော့ဟာအဖားတယောက်ကမထမထနိုင်ဘူးဆိုပြီးတော့အဲ့လိုတူပြအဲ့ဒါတို့ကပခုံးယူဖက်လိုက်တာညီမအဲဆက်ကျူရယ်အဘျူးစ်နဲ့ပတ်သက်တာပေါ့နော်ပြီးကျင်တော့ဘက်ကားလာရေးချိန်မှာမရတော့ဘူး ลั่นตัวไปแล้วเปียดตัดไอ้เฉยมาพี่จินเนาะเบสก้าลายเฉยมาไม่ยาတော့ဘူးဘောလั่นသွားပြီးတော့ပြေးတက်တာအဲ့เฉยมาพี่จินเนาะเบสก้าตัดနိုင်เนี่ยခြေထောင်းเนี่ยย้ายย้ายမိပြီးတော့ไอ้တွေอ่ะအကျောရောင်တာပြန်ပွဲစားပြိုင်နေရပဲ ပေါ့เนาะခုနကจ็อบ7မရွေးခင်อ่ะအတီပေါ့ငါจ็อบ7အောင်ပါပါတော့မလားဆိုရယ်စိတ်ဖြစ်တယ်ဘာလို့လဲဆိုတော့ခြေအောက်ကလေဘလုံးမထောက်စီးလို့မရတော့အာဒါမဲ့တကယ်ရောရအောင်လေအဲ့လိုချွတ်ပြီးတော့သမီးရှောက်ကြည့်ပါလားပြောရင်ဒါပေမဲ့မရဘူးလို့နောက်ထပ်ကောင်းနှောင်းတောင်းတော့ပဲတန်တော့อ่ะပေါ့เนาะငါရအောင်ရှောက်မယ်ဆိုရယ်စိတ်နဲ့ရှောက်ခဲလို့ဒီလိုနေရာရရဲ့လို့ထင်ပါရှင့်အဲ့ဒါတော့နည်း
ตัวอย่างตรงๆซีซีเนี่ยปีหน้ามาเลยทุกปีเนี่ยซอมาตั้วทุบไปไล่ไปมั้ยลิဆိုပြီးတော့ตั้วทุบไปไล่တာအဲ့ဒီမှာကိုကဒီတိုင်းလေးပဲလက်ကလေးကိုတွဲပြီးတော့အော်သူမက်လီရဲလိုက်ပါမယ်လीဆိုပြီးတော့ตั้วทุบไปไล่တာအဲ့ဒီမှာကိုကဒီတိုင်းလေးပဲလက်ကလေးကိုတွဲပြီးတော့အော်သူမက်လီရဲလိုက်ပါစေဆိုပြီးတော့အဲ့လိုทุบไปအဲ့ဒါကိုသူက ปกติอยู่ผัดไล่ตาญาติมาไม่ได้ป่ะไอ้หลุมမျိုးเนเน่จောက်တယ်มาไอ้บาลุเลยสออะโลบาสกาบอลมาเลยเซจูรัลอะบิวส์เนี่ยปะทะตาปะเนาะไอ้อันเนี่ยปะทะตานี่เนี่ยตะคาจုံหว่าปูรออะโลမျိုးจ๋าเนเน่จောက်တယ်เอ้อตัวแทบปิอะโลမျိုးอีแทบผัดไล่တော့แล่นตัวแล่นตัวปิบีน่าตะชั่วอ่ะแลผัดตัวปิเนเน่ปะปากูปิยอบ่เนาะ သူတို့သာဒီတယောက်အခက်ခဲဖြစ်နေတာတွေ့ရင်နည်းနည်းလေးဝိုင်းကူပေးမယ်ဆိုရင်ဒါအဆင်ပြေရပေါ့အဲ့အချိန်မှာသူတို့မကူဘဲနဲ့ဘယ်လိုဖြစ်လဲဆိုတော့ညီမကိုရီသွားတယ်ဒီအပါကိုထူလို့ပေါ့နော်ထူလို့လားဘယ်လိုပုံစံနဲ့လဲမသိဘူးအဲ့လိုမျိုးပြုံးစီစီနဲ့လောက်ပါအဲ့အချိန်မှာဟိုမှာဟောင်းဟာဘာလို့လဲပေါ့ငါလောက်တာလဲအမားလဲမဟုတ်ဘူးပေါ့အဲ့နဲ့ဖြစ်နေတော့ဘက်ကားကလာအဲ့အချိန်မှ
ဒီမှာတော့အခက်အခဲဆိုတာတော့မရှိပါဘူး။ဟုတ်အားရကျင်တဲ့မှုရှိတာဆိုတော့အားရကျင်တဲ့မှုရှိပါဘူး။ ဟုတ်အားရကျင်တဲ့မှုရှိတာဆိုတော့အားရကျင်တဲ့မှုရှိပါဘူး။ဘာလို့လဲဆိုတော့ညီမဒီပွဲမှာညီမအကောင်းဆုံးကြိုးစားတယ်အပြီးတော့လို့ရှိရင် ဘာကြိုင်းနေရသူရဆိုရရင်ဒီစိတ်နေပေါ့ဒါတကယ်အိုက်တယ်လို့ပြောတာကဲဒီလိုရှိတာအော်ပြန်မွေးတစ်ခုပြန်တော့လူတိုင်းကတော့အမြင်ဆုံးမှန်းတာပေါ့နော်ဒါပေမဲ့အမြင်ဆုံးမရရင်တော့မှနေငါးနေရတစ်ခုရအောင်လုပ်မယ်ဆိုရယ်စိတ်နဲ့အကောင်းဆုံးကြိုးစားခဲ့ရပါဟုတ်ဒီစုနဲ့ပတ်သက်ပြီးတော့ညီမဒါပေါ့နော်ဒီချက်ရုံးနဲ့ဆက်လက်ပြီးတော့လက်တွဲလှုပ်ဆောင်သွားဆရာရှိရယ်လှုပ်ဆောင်
ไอ้ขาจ้าลุ้ยชิ่งยังมารู้สุบ้าง
ပါဝင်ပြီးတော့လာပြီးလူတန်းပေးကြပါလို့သွေးလူဖို့လည်းမကြောက်ကြပါနဲ့လို့အဲ့ဒါလေးတော့ပြောချင်ပါတယ်ရှင်ညီမရဲ့ကြိုးစားမှုအတိမတ်ပြုတဲ့ဆုတစ်ခုဖြစ်တဲ့အတွက်ကြောင့်မလို့ဘယ်လိုစုပဲရရညီမကိုကိုကိုခွန်ယူစွာနဲ့ပေါ့နော်ဒီဆုကိုလက်ခံပါပါရှင်ဟုတ်ကဲ့ပါညီမကိုရှေ့လျှောက်လဲအပေးကြပါအောင်နောက်တစ်ခုကဒီကနေအားလုံးမှာကျနာတော့သွေးလူတန်းနိုင်ခွင့်ရှိရဲ့လူအားလုံးသွေး